ိသက်များအားလုံးပဲမင်္ဂလာပါရှင်။ဒီနေ့အတွက်မိုးလေဝသတရင်များကိုစတင်တက်ဆက်ပေးပါတော့မယ်။စက်တင်ဘာလ6ရက်နေ့မြန်မာစံတော်ချိန်9နာရီချိန်မှာထုတ်ပြန်ထားတဲ့လေပြင်းအားနဲ့ရေဝန်ချိန်တွေများကိုတင်ပြပေးသွားချင်ပါသေး။ယနေ့မြန်မာစံတော်ချိန်9နာရီခွဲနာရီချိန်တိုင်းသွားချင်များအရမင်္ဂလာပင်လယ်အော်အနောက်အလယ်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့မင်္ဂလာပင်လယ်အော်အနောက်မြောက်ပိုင်းအိန္ဒိယနိုင်ငံအင်ဒရာပရာဒိစ်မြောက်ပိုင်းကမ်းလွန်အော်ရိသတောင်ပိုင်းကမ်းခြေတို့မှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ရေဝန် low pressure area ကတော့ဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းအားနဲ့ရေဝန်ကမြောက်ဘက်သို့ဖြည့်ညှ့စွာရွှေ့ရှားနိုင်ပြီးတော့နောက်24နာရီအတွင်းမှာအားကောင်းတဲ့လေပြင်းအားနဲ့ရေဝန် warm make low pressure area ဖြစ်တော့လကောက်ထို့မှတဆင့်နောက်82နာရီအတွင်းဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့အိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်ကမ်းခြေအော်ရိသပြည်နယ်မြောက်ပိုင်းကမ်းခြေတို့မှာမုန်တိုင်းငယ် depression ဖြစ်တော့လကောက်ပုံမှန်အားကောင်းလာနိုင်တယ်လို့ခန့်မှန်းရကြောင်းမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတာလည်းဖြစ်ပါရဲ့ရှင်။